မိတ်ဆွေများအားလုံးမင်္ဂလာပါဗျာမိတ်ဆွေတို့ဒီနေ့ကျွန်တော်မျှဝေကြည့်နေတဲ့အကြောင်းအရာကတော့ဝန်လာဖြစ်အများဆုံးအဖြစ်ကြီးစစ်တွေမှာအဲ့ဒါစနိုးလိုက်ရင်ဒါမှမဟုတ်ကီလို20လောက်မောင်းလိုက်ရင်ဂီယာဘောက်ထဲထဲမှာဂရောနဲ့ထွက်တဲ့အတန်အဲ့ဒါဒီမိတ်ရှက်ဘောအတန်ပဲဖြစ်ပါလိအများဆုံးအဖြစ်မိတ်ရှက်ဘောလဲရမယ်မိတ်ရှက်ဘောလဲဖို့ဆိုရင်အဲ့ဒီဘောကိုဖြုတ်ဖို့ဒီသူ့ဘောအုပ်ထားတဲ့နက်ဖြုတ်ရမယ်အဲ့ဒီနက်ဖြုတ်ဖို့ဆိုရင်ဒီဟိုဘချမ်းကတော့စနစ်နဲ့ဖြစ်တဲ့အတွက်လွယ်တယ်ဗျာကြည့်ရရင်လွယ်တယ်ဒီဘချမ်းဆိုရင်ဒီဘက်ကမြင်နေရတဲ့ဟာလေးပဲရိုက်ဖြုတ်ရမလားဘယ်ကဖြုတ်မလဲတော်တော်ခက်ခဲတယ်ဗျာမသိချင်တော့ဆိုရင်ကျွန်တော်တို့ကဆိုရင်ဒီရှက်တန်ကြီးကိုပလက်ပါနင်းထုတ်လိုက်တာနင်းထုတ်ပြီးတော့ဟိုဘက်ကတန်ပြချိုးဝါမှအဖြေပေါ်တော့တယ်တကယ်တမ်းဆိုရင်တော့သူကဒီဘက်ချမ်းကဖြုတ်ရမှာဒီဘက်တတုကွက်ဖြုတ်ရမှာလက်တွေ့ကြည့်လိုက်ရင်တော့တတုကွက်မှာကသူကလုံးဝအသားတရားလည်းပဲထင်နေတာထင်ခဲ့တာပေါ့ဗျာနောက်မှတိသွားတာကဒီတတုကွက်ကိုဆွဲထုတ်လို့ရတာအဲ့ဒီတော့ကျွန်တော်ဂီယာဘောက်ကြောင်းကောင်းကောင်းနားမလဲတဲ့အချိန်ပေါ့ဆွဲထုတ်လို့ရတာအဲ့အောက်မှာဒီခွက်ကိုဆွဲထုတ်လိုက်မှသူအောက်မှာမူလီနှလုံးရှိတယ်အဲ့ဒီမူလီနှလုံးဆိုရင်သူက30အန်လကီနဲ့စပယ်အန်လကီနဲ့ဖြုတ်လိုက်ရင်အဲ့ဒါရတယ်နောက်တစ်ခုအဲ့ဒီခြားထဲမှာပြောပြချင်တာကဒီခုနဖြစ်တွေမှာဗတ်မရဘူးဆိုရင်အဲ့ဒီတတုကွက်က YC 2ကွန်းလဲလိုက်နော်အဲ့ဒါဆိုရင်ဘက်ကိစ္စအဆင်ပြေသွားလိမ့်မယ်နော်အခုကျွန်တော်ပြနေတယ်အဲ့ဒီမူလီနှလုံးအဲ့ဒီမူလီနှလုံးဖြုတ်လိုက်ရင်အဲ့ဟိုဘက်ကဘောကိုထိန်းထားတဲ့ဖလန်းပြားထွက်ပြီကျွန်တော်တို့ကဆိုရင်အဲ့ကိစ္စတွေမသိလို့ဒီအဲ့ဟိုဘက်ချမ်းကမူလီကိုပဲဖြုတ်ရမလားဒီရှက်တန်ကြီးပဲနင်းထုတ်ရမလားနောက်ဆုံးရှက်တန်ကြီးနင်းထုတ်လိုက်တာဟိုဘက်ကဖလန်းပြားကြီးကွဲသွားခံမှနောက်မှအဖြေသိတော့တယ်ကျွန်တော်လိုအဖြစ်မျိုးကျွန်တော်လိုမျိုးခက်ခဲမှုမျိုးမကြုံအောင်ကျွန်တော်ဒီကိစ္စလေးကိုဒီပြဿနာလေးကိုရှင်းပြခြင်းဖြစ်ပါတယ်သိနေတဲ့တွေ့ဘူးကြုံဘူးတဲ့ဆရာကြီးကတော့ဒီဗီဒီယိုလေးကိုကြော်သွားလို့ရတယ်ဗောနော်ဒီကိစ္စကလည်းဘာလို့ရှင်းပြလဲဆိုရင်ကျွန်တော်စီကိုလည်းခဏလှမ်းမိကြတယ်ဗျကြီးစစ်ဒီခွက်ဘောကိုဘယ်လိုဖြုတ်လဲဒီမင်းရှက်ဘောကိုဘယ်လိုဖြုတ်လဲအဲ့ဒီအကြောင်းအရာလေးကဒီနေ့ဂီယာဘောက်ပြင်းရင်းနဲ့တက်ဆိုင်လို့ရှင်းပြလာပါဒီဘက်ချမ်းဆိုရင်ရတော့လွယ်တယ်ဗျာဒီဘက်ချမ်းကတော့မြင်နေရတယ်စနစ်နဲ့နှလုံးစနစ်နဲ့3လုံးပါတယ်အပြင်ကနေလွယ်လေးပဲထုတ်လိုက်လွယ်လေးပဲဟိုဘက်ချမ်းကြတော့အဲ့ဒီဟိုဘက်တတုခွက်ကိုဟိုရုပ်တရက်ကြည့်လိုက်ရင်သူကဖြုတ်ရလားဖြုတ်လို့ရလားမရလားမသေးကွဲတော့အဲ့ဒီမှာနည်းနည်းလေးဟိုဖြုတ်ဖို့ကံမသိကြတာဗျတော်တော်စဉ်းစားလိုက်ရတယ်တော်တော်လည်းအဖြေထုတ်လိုက်ရတယ်နောက်ဆုံးဂီယာဘောက်ဟိုနင်းထုတ်လိုက်မှဖလန်းပြားကွဲသွားမှအဖြေသိသွားတာအဲ့ဒါကြောင့်ကျွန်တော်လူမျိုးလေးပြစ်ချက်လေးတွေခက်ခဲမှုလေးတွေမကြုံအောင်တိုက်ဆိုင်မှုနဲ့ရှင်းပြတာပါအားလုံးအဆင်ပြေချုံးမှုကြပါစေသူဟောင်းတယ်သူပြန်တယ်အဲ့ဒီရှက်ဘောလေးနော်အဲ့ဒီရှက်ဘောလေးလေးလိုက်ရင်အဲ့ဒီဂီယာဘောက်ညီးတဲ့ဂရောဆိုတဲ့အတန်အလုံးအဆင်ပြေချုံးပွေသွားလိမ့်မယ်နော်